မကွေးတိုင်းနောက်မြောက်ချမ်းရောဒေသထီးလင်းမြို့မှာတိုက်ပွဲရက်ဆက်ဖြစ်နေပြီးစစ်ကောင်စီဘက်ကအကြဆုံးများနေတယ်လို့ရောဒေသကာကွယ်ရေးတပ်ဖွဲ့ YDF ကပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်2ရက်နေ့နနက်ပိုင်းကထီးလင်းမြို့နယ်လေးမိုင်ခန့်အကွာကထလင်းကျေးရွာအနီးမှာအင်အား200ခန့်ပါတဲ့စစ်ကောင်စီခြေလျင်စစ်ကြောင်းကို YDF တပ်ရင်း၄ခုကတိုက်ခိုက်ခဲ့ကြတာပါ။မိုင်းခွဲပြီးစစ်ကောင်စီတပ်ကစင်ကလျားဖြစ်နေတော့ဝိုင်းပစ်ခဲ့ကြတဲ့အတွက်စစ်ကောင်စီတပ်သား15ဦးထက်မနည်းတေဆုံးသွားနိုင်တယ်လို့ YDF ပြောရေးဆိုခွင့်ရှိသူကိုမင်းမင်းကပြောပါတယ်။သူတို့ relation ဆိုရင်ပြီးမှကျွန်တော်တို့ပုံရနေပဲပြစ်တဲ့ပုံမျိုးရှိသွားတာတောင်။ဘယ်နည်းအကြောင်းဖြစ်တာလဲ။ကျွန်တော်ကမင်းနဲ့များတယ်ဗျ။ဒါကျွန်တော်တို့လက်နဲ့ပြစ်တဲ့ဟာလည်းပဲသူတို့တော်တော်လေးဒါလည်းကျွန်တော်အရင်အတွက်တောင်မပြောနိုင်တာဗျ။ပြီးမှကိုဒီလင်းမျိုးတဲ့ကိုပြန်ပြီးမှကားနဲ့တဲတော့ကြာရင်တချို့တဲ့သားတွေမှာလူတယောက်တည်းဟိုတော့အတန်းတော့၃လေးစီရောတော်ကြလားဗျာ။ဒါဆိုတော့သူအာပြေဆက်သူအရားတဲ့သူတွေရဲ့တနတ်တွေပဲလို့တို့တော့ယူဆတယ်ဗျာ။ဒါအနည်းဆုံး15ရောက်လောက်ရှိပါမယ်ဗျာ။တန်အရားတဲ့သူတွေတော်တော်များလဲသွားတယ်ဗျာ။တနာယီနီးပါတိုက်ပွဲဖြစ်ပွားပြီးနောက်မှာစစ်ကောင်စီတပ်တွေထီးလင်းမြို့ကိုပြန်ဆုတ်သွားတယ်လို့သူကဆက်ပြောပါတယ်။ဒါအပြင်ဇူလိုင်3ရက်နေ့ကလည်းထိုင်းမင်ကုံရွာအနီးမှာ15မိနစ်ခန့်တိုက်ပွဲဖြစ်ခဲ့ပြီးစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ကူကြောင်းပုံနာကြေးဝါကစတင်ကြောင်းအနောက်ကိုလက်နက်ကြီးနှလုံးကျရောက်ပောက်ကွဲခဲ့တယ်လို့ WDF ကပြောပါတယ်။ဒါပေမဲ့အဲ့ဒီတိုက်ပွဲအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူး။ချီလင်းမြို့မှာစစ်ကောင်စီတပ်ကအင်အား350ခန့်နဲ့စစ်ကြောင်းထိုးနေတာဟာစစ်ရခန့်ရှိလာပြီးဖြစ်လို့မြို့နောက်ဘက်ချမ်းကကျေးရွာတွေကဒေသခံ900ကျော်ဘေးလွတ်ရာတန်းရှောင်နေရတယ်လို့လဲ WDF ပြောရေးဆိုခွင့်ရှိသူကိုမင်းမင်းကပြောပါတယ်။စစ်ကြောင်းတွေကလည်းများပါတယ်ပေါ့ဗျာ။အဲ့ဒီကလာတိုက်ပွဲဖြစ်နေတဲ့ဦးမြင့်မှာရှိရွာတွေကဦးများချောင်နေရပါတယ်ဗျာ။ကျေးရွာထဲမှာပဲဒီကနာလေးတို့ဒီမှာပေါ့။ကျွန်တော်တို့စစ်ကြောင်းကနေမှကျွန်တော်တို့ဟိုဒီလီဘီယာနေမှာဒါလည်းအဲလောက်ကတာစစ်ရှောင်နေရတဲ့ဂျွာတွေထဲမှာဝက်သက်ဟင်းခွက်ကုန်းဟင်းဘတ်တို့ပါဝင်ပြီးစစ်ပေးရှောင်ရသူတွေထဲတက်ကြီးရွယ်ဦးနဲ့ကလေးငယ်190ခန့်နာမကျန်းဖြစ်နေသူ130ကျော်ပါဝင်တယ်လို့ YDF ထီးလင်းကထုတ်ပြန်ထားပါတယ်ထီးလင်းမြို့တိုက်ပွဲတွေနဲ့ပတ်သက်ပြီးစစ်ကောင်စီတပ်ကိုမေးမြန်းနိုင်ခြင်းမရှိသေးတယ်လို့စစ်ကောင်စီကလည်းသတင်းထုတ်ပြန်ခြင်းမရှိသေးပါဘူးခင်ဗျ